အားလုံးပဲမင်္ဂလာပါရှင် Beauty and Health Corner မှာပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ပြောပြပေးသွားမယ်အကြောင်းအရာလေးက premature labor ခေါ်လမစိမီမွေးဖွားခြင်းလို့ပဲဖြစ်ပါတယ် premature labor ဆိုတဲ့လမစိမီမွေးခြင်းကပါလေတဲ့လမစိမီမွေးခြင်းကို preterm labor လို့လည်းခေါ်ပါတယ်ဆိုလိုတာကကိုယ်ဝန်ဆောင်နေစဉ်မှာစောစီးစွာတင်းကိုမှမွေးဖွားရင်အသင်ဖြစ်လာခြင်းဖြစ်ပါတယ်။မွေးရမယ့်ရက်ထက်သုံးပတ်စောမွေးပါကထိုကဲ့သို့မွေးဖွားခြင်းကိုကိုယ်ဝန်မရင်မီမွေးဖွားခြင်းဟုခေါ်ပါတယ်။တည်င်းကောင်းမှဆရာဝန်များသည့်ထိုကဲ့သို့စောစီးစွာမွေးဖွားခြင်းကိုကြံ့ကြောင်းအလွန်ဆောင်ရွက်နိုင်ခြင်းဖြစ်ပါတယ်။တင်းရဲ့ကလေးဟာမွေးရမစေမီဘိုက်ထဲတွင်အချိန်ကြကြကြီးထွားခွင့်ရလေလေထိုကလေးတွင်မွေးဖွားပြီးယောဂာနှင့်ပြဿနာများနည်းလေလေဖြစ်ပါတယ် premature labor ကလမစိမီမွေးခြင်းကဘလောက်အဖြစ်များပါတလဲတဲ့ကိုဝင်အားလုံးရဲ့စနစ်ရာခိုင်နှုန်းတွင်လမစိပဲမွေးဖွားနေပါတယ်ယောဂာဖြစ်ပွားနိုင်တဲ့အချက်အလက်တွေကိုရှင်းချခြင်းအဖြစ်စီမံနိုင်ပါတယ်အချက်အလက်များထပ်မံသိရှိဖို့အတွက်ဆရာဝန်နဲ့တေချာတိုင်ပင်ဆွေးနွေးသင်ပါတယ်ဆက်လက်ပြီးပြောပြပေးသွားမှာကတော့ premature labor လမစိမီမွေးခြင်းရဲ့လက္ခဏာတွေကဘာတွေဖြစ်မလဲတဲ့လမစိမီမွေးခြင်းရဲ့အဖြစ်အများဆုံးယောဂလက္ခဏာတွေကတော့လမစိမီမွေးဖွားခြင်းကိုရပ်တန့်ရန်တတိပေးသည့်လက္ခဏာရပ်များကိုသိရှိရန်လိုအပ်ပါတယ်လျှင်မြန်စွာဆောင်ရွက်နိုင်မှုသည်ချီမာတော်ခြားနာချက်ကိုဖြစ်ပွားစေနိုင်ပါတယ်။တာဖွားဆရာမသို့မဟုတ်ဆရာဝန်ကိုအောက်ပါအချက်များရှိပါကချက်ချင်းဆက်သွယ်ပါနော်။ကြိုးအောင်ခြင်းအများအားဖြင့်ကြိုးအောင်ခြင်းတွင်ဖြစ်ပါတယ်။ပေါ်ပြီးပျောက်သွားနိုင်တယ်လို့တောက်လျှောက်ကြိုးသည်ဆက်အောင်နေနိုင်တယ်။ဒါကြောင့်ကြိုးအောင်ခြင်းဟာကိုယ်အနေထားပြောင်းခြင်းသို့မဟုတ်တတအောင်တခုခုလှုပ်ခြင်းဖြင့်မပြောက်သွားတော့ကြိုးအောင်ခြင်းမျိုးဖြစ်ပါတယ်။နောက်တစ်ချက်က10မိနစ်တခါသို့မဟုတ်ထိုထက်ပို၍တအင်ကြုံခြင်း။နောက်တစ်ချက်ကဘိုက်အောက်ခြေနားမှာအောင်ခြင်းသို့မဟုတ်ရာဒီလာတော့အခါနာကျင်မှုများကဲ့သို့ဖြစ်ပါတယ်။လေးအောင်တယ်လို့အောင်တက်ပြီးဝမ်းပြက်ဝမ်းလျှောနဲ့ပါတွဲဖက်လာတတ်ပါတယ်။နောက်တစ်ချက်ကမိမကိုမှအရေးများယူခြင်း။နံပါတ်5ကတော့တုပ်ကွေးမီတကယ်တူပြို့ခြင်းအံ့ခြင်းတို့မဟုတ်ဝမ်းလျှောခြင်းစတဲ့လက္ခဏာများဖြစ်ပေါ်လာတတ်ပြီးမပြင်းထန်တော့လဲဆရာဝန်အားဆက်သွယ်ပါနော်တင်ဟာအရေးများကိုရှင်းနိုင်တဲ့ပို၍တောက်မရပါကတင်းဆရာဝန်နဲ့တွေ့ဆုံဆွေးနွေးပါတင်ပစုံအယိုးခွေတို့မဟုတ်မိမကိုရင်ဖီးယားများလာခြင်းနံပါတ်6ကမိမကိုမအရေးများပိုဆင်းလာခြင်းနဲ့မိမကိုမအနှင်းငယ်များဖြစ်စဉ်တွေးဆင်းခြင်းတချို့တော့ထိုလက္ခဏာရပ်များသည့်ပုံမှန်ကိုဝင်ဆောင်ခြင်း၏လက္ခဏာရပ်များဥပမာကြိုးအောင်ခြင်းနဲ့ခွဲခြားခတ်ပါတယ်တို့တော်လည်းတင်ဟာတတိအရန်မပြုတ်နိုင်ပါဘူးမိတိဖြစ်နိုင်ခြင်းရှိတယ်တတိပေလက္ခဏာရပ်များမဆိုးစစ်ဆေးထားပါနော်အထက်မှာပြောပြပေးထားတဲ့အထင်မှာမပါဝင်တဲ့တခြားသောလက္ခဏာတွေလည်းရှိနိုင်ပါသေးတယ်။တကယ်လို့ကိုယ်စီမှာယောဂလက္ခဏာတခုခုများရှိနေမလားဆိုပြီးစိုးရိမ်နေမယ်ဆိုရင်ဆရာဝန်နဲ့တေချာဆွေးနွေးတိုင်ပင်တင်ပါရနော်။ဆက်လက်ပြီးဘယ်ချိန်မှာဆရာဝန်နဲ့တွားရောက်တွေ့ဆုံတင်လဲဆိုတာကိုပြောပြပေးသွားမှာဖြစ်ပါတယ်။တင်စီမှာအထက်ကပြောပြပေးထားတဲ့ယောဂလက္ခဏာတွေတဲကတခုခုများရှိနေမယ်ဆိုရင်ဒါမှမဟုတ်မိကွန်းတခုခုရှိနေမယ်ဆိုရင်ဆရာဝန်နဲ့တေချာတိုင်ပင်ဆွေးနွေးပါနော်လူတိုင်းရဲ့ခန္ဓာကိုယ်တုံ့ပြန်မှုဟာမတူညီနိုင်ပါဘူးတင်းအချိန်ဤတွန်းဘာအကောင်းဆုံးလဲဆိုတာကိုဆရာဝန်နဲ့တိုင်ပင်တာကအကောင်းဆုံးပါပဲအခုပြောပြပေးသွားမယ်အကြောင်းအရာလေးက premature labor ကိုလာမစိမီမွေးခြင်းကိုဘာတွေကဖြစ်စေတယ်လဲဆိုတဲ့အကြောင်းရင်းတွေပဲဖြစ်ပါတယ်ဖြစ်ပွားစေတဲ့အကြောင်းရင်းများစွာရှိပါတယ်တခါတရံမှာထင်ရှားမြင်တာတော့အကြောင်းပြချက်မရှိပဲမိမတူဦးဒီကလေးစောမွေးသွားတယ်လဲရှိပါတယ်
တခြားအချိန်များတွင်ဆွဆွမွေးစီတော့ကျန်းမာရေးအကြောင်းပြချက်တစ်ခုခုရှိတတ်ပါတယ်။ဥပမာလာမစိမီရေမွာပေါက်ခြင်းကိုဝင်ဆောင်စဉ်သွေးစင်းခြင်းကိုဝင်ဆောင်စဉ်သွေးတူခြင်းတအိမ်ကောင်းအားနေရော့ရေးခြင်းစတာတို့ဖြစ်ပါတယ်။ဖြစ်နိုင်ခြေတွေကတော့ဘာတွေကိုမြင့်တက်စေတယ်လဲတဲ့။လာမစိမီမွေးခြင်းဖြစ်ပွားနိုင်ခြင်းကိုမြင်စေတဲ့အကြောင်းရင်းတွေကအများကြီးရှိပါတယ်။ဥပမာအားဖြင့်ဆေးလိပ်တောက်ခြင်းကိုဝင်မဆောင်ခြင်းကိုလေးခြင်းလွန်ကဲခြင်းတို့မဟုတ်ရော့နေနေခြင်းကိုဝင်ဆောင်ရှောင်မှုကောင်းကောင်းမရခြင်းကိုဝင်တွင်တွင်အရက်တောက်ခြင်းတို့မဟုတ်လမ်းပေါ်မှဆေးများတုံးခြင်းတွေးတူခြင်းကိုဝင်စိတ်တက်ခြင်းစီးကျုံသွေးခေယောဂများသို့မဟုတ်ယောဂပိုးဝင်ခြင်းစတဲ့ယောဂများရှိခြင်းတချို့တော့မွေးရပါချုပ်ရွေးမှုများရှိတော့ကလေးအားကိုဝင်ရှိခြင်းကိုပြင်ပတွင်မျိုးအောင်စေထားသောမျိုးဥဖြင့်ကိုဝင်တည်ခြင်းအမွှာများအားကိုဝင်ဆောင်ထားခြင်းကလေးစုံမွေးတက်သောမိမိဤသို့မဟုတ်မိသားစုရာဇဝင်ရှိခြင်းကလေးတဦးမွေးပြီးတိမ်မကြမီတွင်ထပ်မံ၍ကိုဝင်ရှိခြင်းစတာတို့ဖြစ်ပါတယ်premature labor ကိုဘလို့အတည်ပြုလို့ရပါတလဲတဲ့။တအိမ်ကျုံခြင်းဟာလာမစိမီမွေးခြင်းအားစောစီစွာတည်ရှိရန်အဓိကတော့ချက်ဖြစ်ပါတယ်။တင်ဤလက်ချောင်းထိတ်များကိုတင့်ဝမ်းပိုက်ပေါ်တို့တင်လိုက်ပါ။အကယ်၍တင်တအိမ်ဒီမာကျော်ခြင်းနဲ့ပျော်ပြောင်းခြင်းတို့တလဲစီဖြစ်ပေါ်နေပါကထို့ကဲ့သို့ဖြစ်ခြင်းကိုတအိမ်ကျုံနေခြင်းဟုခေါ်ပါတယ်။ထို့တအိမ်ကျုံသောအချိန်များကိုမှတ်သားပါ။တအိမ်စကြုံသောအချိန်နဲ့နောက်ထပ်တအိမ်စကြုံသောအချိန်ကိုရေးချပါထို့ကဲ့သို့တအိမ်ကြုံနေခြင်းများကိုရပ်တန့်စေရန်အားထုတ်ပါခြေထောက်ကိုအနားပေးပါနော်ကိုယ်အနေထားကိုပြောင်းပါတက်တောင့်တက်တာနေပါရေးနှစ်ခွက်သို့မဟုတ်သုံးခွက်တောက်ပါအကယ်၍တင်မှာ10မိနစ်တခါသို့မဟုတ်ထို့ထက်ပို၍တအိမ်ကြုံမှုများရှိနေခြင်းထို့လက္ခဏာများပိုဆိုးလာခြင်းပြင်းထန်သောနာကျင်မှုများပျောက်မသွားခြင်းစသည်တို့ဖြစ်ပါကတာဖွားဆရာမသို့မဟုတ်ဆရာဝန်အားခေါ်ပါ Breaston Hip Contraction ကဲ့သို့သောအတုအယောင်ကလေးမွေးတဲ့ပုံစံများမိမအများစုတွင်မကြခဏဖြစ်ပေါ်တတ်သည်ကိုတော့သိရှိပါထို့ကဲ့သို့ဖြစ်ပါကဆူဆူဝဝနာကျင်စေတတ်ပြီးနာကျင်မှုသည်စိတ်မသွားဘဲရက်သွားလိုက်ရွာကလှုပ်ရှားပါကပျောက်သွားတတ်ပါတယ်မွေးဖွားမှုမှာထိုကဲ့သို့ဖြစ်ပွားမှုများမပါဝင်ပါတအိမ်ကျုံမှုများကိုတင့်အနေနဲ့မသေးချပါကအချမ်းမကြီးအကြံဉာဏ်ကိုရယူပါ premature labor ကိုဘလို့ကုသပါတလဲတဲ့အကယ်၍လာမစိမီမွေးဖွားတော့မယ်လို့အတိပြုပြီးပါကအောက်ပါကုသမှုများလိုအပ်ပါတယ်နော်အကျော်ဆေးရည်များတွင်းခြင်းတအိမ်အားပျော်ပြောင်းရော့ကြစေတော့မွေးဖွားမှုအားရက်တန့်စေသည့်ဆေးများတင်ကလေးဤအဆုတ်ဖွင့်ပြမှုအားမြန်စေသောဆေးများပိုးတက်ဆေးများဆေးရုံတက်ရခြင်းတင်ရဲ့လာမစေမီမွေးဖွားမှုအားရက်တန့်၍မရပါကဆရာဝန်တို့မဟုတ်တာဖွားဆရာမမကလေးအားမွေးဖွားရန်အသင့်တင်ရတတ်ပါရဲ့အကယ်၍တင်မှာလာမစေမီမွေးဖွားမှုဖြစ်မီမဟုတ်ဟုပြောပါကတင်ဟာအိမ်တို့ပြန်နိုင်ပါရဲ့လူအများယုံကြည်မှုအရာအိယာပေါ်တွင်နားနေခြင်းဟာလာမစိမီမွေးဖွားမှုအားကာကွယ်နိုင်စွမ်းမရှိဟုယူဆရပါတယ်လို့ပြောကြရနေပဲဒီနေ့အတွက်ဒီမှာပဲရပ်နားလိုက်ပါစေနော်ကိုနေ့စဉ်တင်ဆက်ပေးနေတော့ကြောင့်နောက်ထပ်ဗီဒီယိုအသစ်များသင်ရင်သိရှိနိုင်စေဖို့အတွက် Subscribe လေးလုပ်ပြီးဘေးကခေါင်းလောင်းလေးကို On ထားပေးဖို့တောင်းဆိုပါရစေရှင်